အားလုံးမင်္ဂလာပါ Myanmar Accent Channel ကိုပြန်လည်ကြိုဆိုပါရစေ။ဒီကနေ့မှာတော့ Citizenship နိုင်ငံသား interview အတွက် mock test လေ့ကျင့်ခန်းအပိုင်းသွဲလေးတင်ဆက်သွားမှာဖြစ်ပါတယ်။ယခုဗီဒီယိုအဆိုရင် interview သွားတဲ့သူတွေရဲ့အတွေ့အကြုံကိုအခြေခံပြုပြီးစီစဉ်ထားတာဖြစ်ပါတယ်။သင်ရဲ့ interview ကတော့ဒီပုံစံနဲ့တော့မဟုတ်ဘူး။ဒါပေမဲ့ကိုသွားတဲ့အခါဘယ်လိုပုံစံနဲ့ဗာမျှော်လင့်ရမလဲဆိုတာဒီဗီဒီယိုလေးကသင်ကိုအထောက်အကူပြုမှာဖြစ်ပါတယ်။ကဲဒါဆိုစလိုက်ကြရအောင် Hi Mr. Min I'm Immigration Officer John and I'll be conducting your interview today How are you doing Mr. Min မင်္ဂလာပါကျွန်တော်က Immigration Officer John ဖြစ်ပါတယ်သင်ကို interview မိမဲ့သူပါသင်ဒီနေ့နေကောင်းလား Hi officer I'm doing well How about yourselfမင်္ဂလာပါကျွန်တော်နေကောင်းပါတယ်သင်လည်းဘယ်လိုရှိလဲ I'm doing well too thank you ကျွန်တော်လည်းအဆင်ပြေတယ်ကျေးဇူးတင်တယ် Please follow me ကျွန်တော်နောက်လိုက်ခဲ့ပါ Please come in and remain standing အထဲဝင်ပါပြီးရင်မတ်တက်ရပ်ပေးပါ You can place your belongings next to the chair သင်ရဲ့ပစ္စည်းတွေကိုထိုင်ခုံဘေးမှာထားပေးပါBefore we start the interview, I'm going to place you under oath. ကျွန်တော်တို့ interview မစခင်သင်ကိုအရင်ဆုံးသစ္စာပြုပေးရမှာဖြစ်ပါတယ် Could you please raise your right hand? သင်ညာဘက်လက်ကိုမြှောက်ပေးပါ Sure. ရပါတယ် Do you swear to tell the truth, the whole truth, and nothing but the truth? သင်အမှန်တရားကိုအမှန်တိုင်းပြောပြီးအမှန်ကလွဲပြီးဘာမှမပြောဖို့ဂရုသစ္စာပြုပါသလား Yes I do ပြုပါတယ် Take a seat ထိုင်ပါ Thank you ကျေးဇူးတင်တယ် Do you have any questions before we start the interview ကျွန်တော်တို့ interview မစခင်မေးစရာများရှိလား No officer မရှိပါဘူးCan I please have your appointment notice, your green card, and state issue ID such as driver license and your passport? သင်ရဲ့ရက်ချင်းစာရွက်အစိမ်းကတ်နဲ့ပြည်နယ် ID ယာဉ်မောင်း license သို့မဟုတ် passport ပေးလို့ရလား Sure, here you go. ရပါတယ်ဒီမှာပါ Thank you. ကျေးဇူးတင်တယ် You're welcome. ရပါတယ် Tell me why do you want to be American citizen? American နိုင်ငံသားဘာကြောင့်ဖြစ်ချင်တာလဲပြောပြပါ I would like to vote, be eligible for government jobs, and travel without restrictions. ကျွန်တော်လာမယ့်ရွေးကောက်ပွဲတွေမှာမဲပေးချင်တယ်အစိုးရအလုပ်လုပ်ခွင့်ရချင်တယ်ပြီးရင်ကန့်သတ်ချက်မရှိဘဲခရီးသွားလာချင်တယ် Great. When did you become a lawful permanent resident? ကောင်းပြီသင်ဘယ်တော့ကတရားဝင်နေထိုင်သူစဖြစ်ခဲ့တာလဲ March 15, 2016 မတ်လ15ရက်2016မှာဖြစ်ပါတယ် How did you get your green card? သင် green card ကိုဘယ်လိုရတာလဲ By diversity immigration visa Great. First of all, we will start the interview with the civic test and the English reading and writing test. ကောင်းပြီဒါဆို interview ကို civic စာမေးပွဲအင်္ဂလိပ်စာဖတ်ခြင်းနဲ့ရေးခြင်းအရင်စမယ် Then, I will review your applicant form to make sure all the information is correct. ပြီးရင်သင်လျှောက်လွှာ form ပေါ်ကအချက်လက်အားလုံးကမှန်စစ်မှာဖြစ်ပါတယ် If everything goes well, we will be done in about 20 to 30 minutes. အကယ်လို့အားလုံးအဆင်ပြေတယ်ဆိုလို့ရှင်ဒါကမိနစ်20ကနေ30လောက်ဆိုလို့ရှင်ပြီးမှာဖြစ်ပါတယ် Sounds good, officer. ကောင်းပါပြီ So, let's start the civic test. Are you ready? ကဲဒါဆို civic ပြည်သူ့နည်းသိမေးခွန်းနဲ့စလိုက်ကြရအောင်အဆင်သင့်ဖြစ်ပြီလား Yes, I'm a bit nervous. အဆင်သင့်ဖြစ်ပါပြီကျွန်တော်နည်းနည်းတော့စိတ်လှုပ်ရှားတယ် Have you studied?
Then စာလေ့လာခဲ့လား Yes, I studied since I applied. ကျွန်တော်စာချောက်ကလေးကစာလေ့လာခဲ့ပါတယ် Good, then you should have no problem. ကောင်းပြီဒါဆိုရင်တော့ဘာပြဿနာမှမရှိနိုင်ပါဘူး Alright, I will ask you up to 10 questions. ဒါဆိုကျွန်တော်မေးခွန်း10ခုမေးမှာဖြစ်တယ် And you will pass if you can give 6 correct answer. ဒီတဲက6ခုမှန်ရင်တော့သင်အောင်မှာဖြစ်တယ် First question. Why did the colonists fight the British? ပထမမေးခွန်းမှာ colony နယ်ချဲ့သမားတွေကဘာကြောင့်အင်္ဂလိပ်ကိုတိုက်တာလဲ Because they didn't have self-government. သူတို့မှာကိုယ်ပိုင်အုပ်ချုပ်ခွင့်မရှိလို့ဖြစ်ပါတယ် That's correct. Who makes federal laws? မှန်ပါတယ် Federal ဥပဒေတွေကိုဘယ်သူကချမှတ်တာလဲ Congress, Congress. What is the name of the national anthem? နိုင်ငံတော်သီချင်းရဲ့နာမည်ကဘာလဲ The Star Spangled Banner. What are two rights in the Declaration of Independence? လွတ်လပ်ရေးကြေညာစာတမ်းမှာပါရှိတဲ့အခွင့်အရေးနှစ်ချက်ကဘာလဲ Freedom of speech, လွတ်လပ်စွာစကားပြောဆိုခွင့် Freedom of religion, ဘာသာရေးလွတ်လပ်ခွင့် That's not correct. Let's try another question. ဒါမှမဟုတ်ဘူးနောက်မေးခွန်းတစ်ခုသွားမယ် What stops one branch of government from becoming too powerful? အစိုးရမှန်ကန်တစ်ခုစီကိုအလွန်အင်အားမကြီးလာအောင်ဘာကတားဆီးတယ်လဲ Checks and balance. အပြန်အလှန်ထိန်းကျောင်းမှုဖြစ်ပါတယ် Correct. What is one thing Benjamin Franklin is famous for? မှန်ပါတယ် Benjamin Franklin နာမည်ကြီးတဲ့အချက်တစ်ချက်ကပါလဲ US diplomat. US တန်တမန်ဖြစ်ပါတယ် That's right. When must all men register for the selective service? မှန်ပါတယ်အမျိုးသားအလုံးရွေးချယ်တဲ့ဝန်ဆောင်မှုအတွက်ဘယ်အချိန်မှစာစီရင်သွင်းရတယ်လဲ Between age 18 and 26. အသက်18ကနေ 26မှာဖြစ်ပါတယ် That's correct. မှန်ပါတယ် What does the president cabinet do? သမ္မတ cabinet ကဘာလုပ်တယ်လဲ Advise the president. သမ္မတကိုအကြံပေးတာဖြစ်တယ် Who is one of your state's US senators now? သင်ပြည်နယ်ရဲ့ယခု US အထက်လွှတ်တော်အမတ်တွေထဲကတဦးကဘယ်သူလဲ John Cornyn. What is the political party of the president now? ယခုသမ္မတရဲ့နိုင်ငံရေးပါတီကပါလဲ Democratic Party. Democratic Party ဖြစ်ပါတယ် Well, you got more than 6 questions correct. ကဲသင်မေးခွန်းမှန်တာ6ခုထပ်ပို့ပါတယ် So you pass the civic test portion. ဆိုတော့သင် civic စာမေးပွဲအပိုင်းအောင်ပါတယ် Now we're going to do the English reading and writing test. အခုမှတော့ကျွန်ုပ်တို့အင်္ဂလိပ်စာဖတ်ခြင်းနဲ့ရေးခြင်းအပိုင်းသွားမှာဖြစ်ပါတယ် I'm going to show you a sentence on the tablet. Tablet မှာစာကြောင်းတစ်ကြောင်းပြပေးမယ် And I want you to read it back to me. ပြီးရင်ကျွန်တော်ကိုဖတ်ပြမှာဖြစ်တယ် What city was the first capital of the United States? Great. Now listen carefully to this sentence that I'm going to say and write it down on the tablet in front of you using the stylus pen. အခုမှတော့ကျွန်တော်ပြောတဲ့စာကြောင်းကိုသေချာနားထောင်ပါပြီးရင်အရှိက tablet မှာ stylus bobbin နဲ့ရေးပြရမှာဖြစ်တယ် New York City was the first capital of the United States.
Can you repeat it one more time for me, please? ကျေးဇူးပြုပြီးနောက်တစ်ကြိမ်ပြန်ပြောပေးပါ New York City was the first capital of the United States. Congratulations, you passed the English reading and writing test too. သင်အင်္ဂလိပ်စာရေးတဲ့အပိုင်းနဲ့ဖတ်တဲ့အပိုင်းနှစ်ခုစလုံးအောင်ပါတယ် Congratulations ပါ Thank you, officer. ကျေးဇူးတင်ပါတယ် Alright, now let's review your applicant form just to make sure all the information you file is correct. ကောင်းပြီအခုမှာတော့သင်လျှောက်လွှာ form ဖြည့်ထားတာအားလုံးပေါ့နော်မှန်ပြန်လည်သုံးသပ်ကြည့်မှာဖြစ်ပါတယ် What is your current legal name? သင်လက်ရှိတရားဝင်အမည်ကပါလဲ Min Mint? How do you spell your last name? နောက်ဆုံးနာမည်ဘယ်လိုစာလုံးပေါင်းလဲ M Y I N T Have you used any other name since birth? မွေးကလေးကအခြားနာမည်သုံးတာရှိလား No, officer. မရှိပါဘူး Would you like to legally change your name? သင်နာမည်ကိုတရားဝင်ပြောင်းချင်သလား No, I do not want to change my name. နာမည်မပြောင်းချင်ပါဘူး What is your date of birth? သင်မွေးတက္ကရာကပါလဲ 10/11/1992 ဆယ်လ17ရက်1992ပါ Could you confirm your social security number? သင်ရဲ့ social security number ကိုအတည်ပြုနိုင်မလား 123-456-1240 What is the best phone number to reach you at? သင်ကိုဆက်သွယ်ရန်အကောင်းဆုံးဖုန်းနံပါတ်ကပါလဲ 512-002-1010 What is your country of birth? သင်ရဲ့မွေးရပ်မြေကပါလဲ Myanmar မြန်မာပြည်ပါ What is your country of citizenship or nationality? သင်ကဘယ်နိုင်ငံသားလဲ Myanmar မြန်မာနိုင်ငံသားပါ Are one or both of your parents a US citizen? သင်မိဘတဦးသို့မဟုတ်နှစ်ဦးစလုံးကအမေရိကန်နိုင်ငံသားလား No, officer မဟုတ်ပါဘူး What is your current mailing address? သင်ရဲ့လက်ရှိစာပို့လိပ်စာကပါလဲ 120 Will Drive, Plano, Texas 70030 Have you moved in the past 3 months? လွန်ခဲ့တဲ့3လကပြောင်းရွှေ့တာရှိလား No, မရှိပါဘူး And how long have you been living there? သင်အဲ့ဒီမှာနေတာဘယ်လောက်ကြာပြီလဲ I've been living there since 2020. 2020ကတည်းကအဲ့ဒီမှာနေတာပါ What's your previous address? သင်ရဲ့အရင်လိပ်စာကပါလဲ 110 Bake Street, Apartment 2, Highland, Texas 40032 When did you move from this previous address? ဒီအရင်လိပ်စာကနေဘယ်တော့ပြောင်းတာလဲ On the first week of June 2020 ဇွန်လ2020ပထမအပတ်ထဲမှာပါ What do you do for a living? သင်ဘာအလုပ်လုပ်ပါသလဲ I work as a warehouse worker at Amazon. Amazon ကိုတောင်အလုပ်သမားဖြစ်လုပ်နေပါတယ် How long have you been working there?
အဲ့မှာလောက်တာဘယ်လောက်ကြာပြီလဲ Since August 2018 2018ကတည်းကပါ Alright, have you taken a trip outside of the United States in the last 5 years? ဟုတ်ပြီပြီးခဲ့တဲ့9နှစ်တွင်ပြည်ပခရီးထွက်ဖူးလား Yes, I have gone on a few trips. ဟုတ်ခီးနေငယ်ထွက်ခဲ့ပါတယ် Where and when was the last trip? နောက်ဆုံးခရီးကဘယ်ကိုသွားတာလဲဘယ်တုန်းကထွက်တာလဲ I traveled to Burma back in August 2019. We just spent 1 week there. ဩဂုတ်လ2019တုန်းကမြန်မာပြည်ကိုခရီးထွက်ခဲ့တယ်အဲ့တုန်းကတစ်ပတ်လောက်ပဲနေခဲ့ပါတယ် What was the purpose of your last trip? သင်နောက်ဆုံးခရီးရဲ့ရည်ရွယ်ချက်ကပါလဲ Just regular vacation with my wife. ကျွန်တော်ရဲ့ဇနီးနဲ့ပုံမှန်အားလည်းရဲ့အလည်ပတ်ထွက်တာဖြစ်ပါတယ် Have any of your trips outside of the United States longer than 6 months? သင်အမေရိကန်ပြည်ပကိုထွက်တဲ့ခရီးတွေထဲမှာ6လထက်ကြာတာရှိလား No officer. မရှိပါဘူး Great. What is your current marital status? ကောင်းတယ်သင်ရဲ့လက်ရှိအိမ်ထောင်ရေးအခြေအနေကဘယ်လိုလဲ I am married. ကျွန်တော်အိမ်ထောင်ရှိပါတယ် What day did you marry your current spouse? လက်ရှိအိမ်ထောင်ဘက်ကိုဘယ်နေ့မှလက်ထပ်ခဲ့တာလဲ October 9, 2015. အောက်တိုဘာလ9ရက်နေ့2015မှာဖြစ်ပါတယ် Where did you get married? ဘယ်မှာလက်ထပ်ခဲ့တာလဲ Houston, Texas. Houston, Texas မှာပါ Could I see your original marriage certificate, please? ကျေးဇူးပြုပြီးသင်ရဲ့မူရင်းလက်ထပ်စာချုပ်ကိုကြည့်လို့ရမလား Sure, officer. Here you go. ရပါတယ်ဒီမှာ Thank you. ကျေးဇူးတင်နေ What is your current spouse legal name? သင်လက်ရှိအိမ်ထောင်ဘက်ရဲ့တရားဝင်အမည်ကပါလဲ Her name is Zinzin. သူက Zinzin လို့ခေါ်ပါတယ် What is your current spouse date of birth? သင်လက်ရှိအိမ်ထောင်ဘက်ရဲ့မွေးနေ့ကဘာလဲ February 15, 1987. ဖေဖော်ဝါရီလ15ရက်နေ့1989ဖြစ်ပါတယ် What is your current spouse current address? သင်လက်ရှိအိမ်ထောင်ဘက်ရဲ့အိမ်လိပ်စာကပါလဲ My spouse current address is the same as my current address. ကျွန်တော်ရဲ့အိမ်ထောင်ဘက်ရဲ့လက်ရှိလိပ်စာကကျွန်တော်ရဲ့လိပ်စာနဲ့အတူတူဖြစ်ပါတယ် Is your current spouse a US citizen? သင်လက်ရှိအိမ်ထောင်ဘက်ကအမေရိကန်နိုင်ငံသားလား No, she's not a US citizen. She was born in Burma. သူက US နိုင်ငံသားမဟုတ်ပါဘူးသူမကမြန်မာပြည်မှာမွေးတာဖြစ်ပါတယ် Have you been married previously? သင်မှာအရင်အိမ်ထောင်ရှိလား Yes ရှိပါတယ် What is your prior spouse legal name? သင်ရဲ့အရင်အိမ်ထောင်ဘက်ရဲ့တရားဝင်အမည်ကပါလဲ Her name was Nanda. သူ့နာမည်က Nanda ဖြစ်ပါတယ် When were you married to your prior spouse? သင်အရင်အိမ်ထောင်နဲ့ဘယ်တော့ကလက်ထပ်ခဲ့တာလဲ From April 2013 to November 2014. ဧပြီလ2013ကနေနိုဝင်ဘာလ2014ထိပါ Where did you get married? ဘယ်မှာလက်ထပ်ခဲ့ကြတာလဲ Burma မြန်မာပြည်မှာပါ How did that other marriage end? အရင်အိမ်ထောင်ကဘယ်လိုပြတ်သွားတာလဲ Divorce
လက်မယားကွာရှင်းခဲ့တာပါ Well, do you have your divorce degree with you? သင်မှာကွာရှင်းစာရွက်ပါလာသလား Yeah, I have it. ပါလာပါတယ် Can I see it? ကြည့်လို့ရမလား Sure, here you go. ရပါတယ်ဒီမှာ Thank you. ကျေးဇူးတင်တယ် You're welcome. Do you have any children? သားသမီးရှိလား Yes, I have a daughter with my current spouse. လက်ရှိအိမ်ထောင်နဲ့သမီးတစ်ယောက်ရှိပါတယ် Wonderful. Does she live with you and your wife? ကောင်းတယ်သမီးကသင်နဲ့သင်ဇနီးနဲ့အတူနေတာလား Yes, she live with us. ဟုတ်တယ်ကျွန်တော်တို့နဲ့နေတာပါ Great. Was she born in United States? ကောင်းပြီသမီးကအမေရိကမှာမွေးတာလား Correct. ဟုတ်ပါတယ် Can I have her birth certificate? သူ့မွေးစာရင်းပေးလို့ရမလား Sure, here it is. ရပါတယ် Thank you. Do you have any other children with your ex-wife? ကျေးဇူးတင်တယ်သင်အရင်အိမ်ထောင်နဲ့ရောသားသမီးရှိလား No, officer. မရှိပါဘူး Alright. Let us go over some questions from the part 12 of N400 application. ဟုတ်ပြီဒါဆို N400 ရှောက်လွှာတွေကအပိုင်း12ရဲ့မိကုံအနေငယ်မေးမှာဖြစ်တယ် Have you ever claimed to be a US citizen? သင်သည် US နိုင်ငံသားဖြစ်ပါတယ်လို့ပြောဖို့ပါသလား No, never. တခါမှမပြောဖို့ပါဘူး Do you know what claim mean? Claim ဆိုတဲ့အဓိပ္ပာယ်သိလား State or assert that something is the case without providing evidence or proof. အထောက်အထားမရှိဘဲတစ်ခုခုကိုဖြစ်ပါတယ်လို့အခိုင်အမာပြောဆိုခြင်းကိုဆိုတာဖြစ်ပါတယ် Have you ever registered to vote in any federal, state, or local election in the United States? Federal ပြည်နယ်သို့မဟုတ် American ပြည်ထောင်စုရဲ့ဒေသဆိုင်ရာရွေးကောက်ပွဲတွေမှာမဲပေးဖို့စာရင်းသွင်းဖူးပါသလား No, never. တခါမှမသွင်းဖူးပါဘူး Have you ever voted in any federal, state, or local election in the United States? Federal ပြည်နယ်သို့မဟုတ် American ပြည်ထောင်စုရှိဒေသဆိုင်ရာရွေးကောက်ပွဲတွေမှာမဲပေးဖူးပါသလား No, I haven't. မပေးဖူးပါဘူး Do you now have or did you ever have a hereditary title or an order of nobility in any foreign country? သင်မှာမျိုးရိုးလိုက်သောဘွဲသို့မဟုတ်တိုင်းတစ်ပါး၌မင်းမျိုးမင်းနွယ်ကောင်းစဉ်ရှိပါသလား No, I don't. မရှိပါဘူး Do you owe any overdue federal, state, or local taxes? Federal ပြည်နယ်သို့မဟုတ်ဒေသဆိုင်ရာအခွန်များနောက်ကျတာရှိလား No, I don't. မရှိပါဘူး Have you ever not filed a federal, state, or local tax return since you become a lawful permanent resident? သင်တရားဝင်နေထိုင်သူဖြစ်ပြီးတဲ့နောက် Federal ပြည်နယ်သို့မဟုတ်ဒေသဆိုင်ရာအခွန်မချောက်တာများရှိလား No, I haven't. မရှိပါဘူး Have you ever called yourself a non-US resident on a federal, state, or local tax return since you become a lawful permanent resident? သင်တရားဝင်နေထိုင်သူဖြစ်လာပြီးတဲ့နောက် Federal ပြည်နယ်သို့မဟုတ်ဒေသဆိုင်ရာအခွန်တွေမှာသင်ကိုယ်သင်နေထိုင်သူမဟုတ်ဘူးလို့ပြောဖူးပါသလား No, never. တခါမှမပြောဖူးပါဘူး Have you ever been declared legally incompetent or been confined to a mental institution? သင်သည်ဥပဒေအရအရေးရှင်းမရှိသူသို့မဟုတ်စိတ်ပိုင်းဆိုင်ရာအဖွဲ့အစည်းတစ်ခုတွင်ရှုံနှောင်ခံရဖူးပါသလား No, I haven't. မခံရဖူးပါဘူး
Have you ever been a member or in any way associated either directly or indirectly with the Communist Party? သင်သည်ကွန်မြူနစ်ပါတီနှင့်တိုက်ရိုက်သို့မဟုတ်မည်သည့်နည်းဖြင့်မဆိုအဖွဲ့ဝင်ဖြစ်ဖူးပါသလား No, never. မဖြစ်ဖူးပါဘူး What is Communist Party means? ကွန်မြူနစ်ပါတီဆိုတာဘာလဲ The government owns and controls everything, for example, like China or North Korea. တရုတ်နဲ့မြောက်ကိုရီးယားလိုမျိုးအစိုးရကအားလုံးကိုပိုင်ဆိုင်ပြီးချုပ်ကိုင်တာမျိုးကိုဆိုတာဖြစ်ပါတယ် Have you ever been a member of or in any way associated either directly or indirectly with any other totalitarian party? သင်သည်မည်သည့်နည်းဖြင့်မဆိုအခြားအာဏာရှင်ပါတီနဲ့အဖွဲ့ဝင်ဖြစ်ဖူးပါသလား No, I haven't. မဖြစ်ဖူးပါဘူး Have you ever been a member of or in any way associated either directly or indirectly with a terrorist organization? သင်အကြမ်းဖက်အဖွဲ့အစည်းနဲ့တိုက်ရိုက်သို့မဟုတ်အသင်းဝင်ဖြစ်ဖူးပါသလား No, never မဖြစ်ဖူးပါဘူး What does terrorist organization mean? အကြမ်းဖက်အဖွဲ့အစည်းဆိုတာဘာလဲ Organization that use violence for political or religious purposes. နိုင်ငံရေးသို့မဟုတ်ဘာသာရေးရည်ရွယ်ချက်တွေအတွက်အကြမ်းဖက်မှုကိုအသုံးပြုတဲ့အဖွဲ့အစည်းဖြစ်ပါတယ် Have you ever advocated either directly or indirectly to overthrow any government by force or violence? မည်သည့်အစိုးရကိုမဆိုအင်အားသုံးသို့မဟုတ်အကြမ်းဖက်မှုဖြင့်ဖြုတ်ချရန်တိုက်ရိုက်သို့မဟုတ်တွယ်ဝ၍ထောက်ခံဖူးပါသလား No, I haven't. မလုပ်ဖူးပါဘူး Have you ever persecuted either directly or indirectly any person because of race, religion, national origin, membership in a particular social group, or political opinion? သင်သူတစ်ပါးရဲ့လူမျိုးကြောင့်ဖြစ်စေဘာသာရေးကြောင့်ဖြစ်စေလူမှုရေးအဖွဲ့ဝင်အားကြောင့်ဖြစ်စေဒါမှမဟုတ်သူတို့ရဲ့နိုင်ငံရေးအမြင်တစ်ခုခုကြောင့်သူတစ်ပါးကိုတိုက်ရိုက်ဖြစ်စေတွယ်ဝိုက်ပြီးနှိပ်စက်ညှဉ်းပန်းဖူးပါသလား No, never. မလုပ်ဖူးပါဘူး Were you ever involved in any way with genocide? လူမျိုးတုံးသက်ဖြတ်မှုမှာဘယ်နည်းနဲ့မဆိုပါဝင်ဖူးပါသလား No, never. တခါမှမပါဝင်ဖူးပါဘူး Were you ever involved in any way with badly hurting or trying to hurt a person on purpose? သင်သည်လူတဦးကိုတမင်တကာဆိုးဆိုးရွားရွားနာကျင်အောင်သို့မဟုတ်နာကျင်စေအောင်မည်သည့်နည်းမဆိုစူးစမ်းဖူးပါသလား No, မလုပ်ဖူးပါဘူး Were you ever involved in any way with forcing or trying to force someone to have any kind of sexual contact or relations? သင်သည်တစုံတစ်ယောက်ကိုကိုယ်နဲ့လိင်ဆက်ဆံဖို့သို့မဟုတ်ဆက်ဆံမှုရှိရန်အသင်ခိုင်းဖူးပါသလား No, never. တခါမှမခိုင်းဖူးပါဘူး Do you support the Constitution and form of government of the United States? အမေရိကန်ပြည်ထောင်စုရဲ့ဖွဲ့စည်းပုံအခြေခံဥပဒေနဲ့အစိုးရပုံစံကိုသင်ထောက်ခံပါသလား Yes, I do. ထောက်ခံပါတယ် Do you understand the full oath of allegiance to the United States? အမေရိကန်ပြည်ထောင်စုအပေါ်သစ္စာခံမှုအပြည့်အဝကိုသင်နားလည်ပါသလား Yes, I do. နားလည်ပါတယ် Do you know what oath of allegiance to the United States means? Oath of allegiance to the United States ဆိုတာဘာအဓိပ္ပာယ်လဲသိလား Promise to be loyal to the United States. အမေရိကန်ပြည်ထောင်စုပေါ်သစ္စာစောင့်တည်ရန်ကတိပြုတာဖြစ်တယ် If the law requires it, are you willing to perform non-combatant service in the U.S. Armed Force? အကယ်၍ဥပဒေကလိုအပ်ပါက US ရဲ့လက်နက်ကိုင်တပ်ဖွဲ့များတွင်တိုက်ပွဲမဟုတ်တဲ့ဝန်ဆောင်မှုများကိုလှုပ်ဆောင်ရန်ဆန္ဒရှိပါသလား Yes, I'm willing. ဆန္ဒရှိပါတယ် Are you willing to perform work of national importance under civilian direction?
နိုင်ငံတော်ရဲ့အရေးပါတဲ့အလုပ်များကိုအယက်သားလက်ညှိုးမှုအောက်မှာလှုပ်ဆောင်ရန်ဆန္ဒရှိပါသလား Yes, I'm willing. ဆန္ဒရှိပါတယ် Are you willing to bear arms on behalf of the United States? American ကိုစားလက်နက်ကင်ဖို့ဆန္ဒရှိပါသလား Yes, I'm willing. ဆန္ဒရှိပါတယ် Excellent. Congratulations, you passed your naturalization interview. Now, please take a look at the application on the tablet and make sure everything is correct. Congratulations ပါသင် interview အောင်ပါတယ်အခုသင်အရှိက tablet ပေါ်ကအချက်လက်များကိုအားလုံးမှန်သေချာစစ်ပေးပါ Yes officer, everything is correct. ဟုတ်ကဲ့အားလုံးမှန်ပါတယ်ကဲဒါဆိုရင်တော့ဗီဒီယိုလေးကတော့ဒီလောက်ပဲဖြစ်ပါတယ်အားလုံးအတွက်အထောက်အကူပြုမယ်လို့ယုံကြည်တယ်ကြည့်ရှုပေးတဲ့ပရိသတ်အားလုံးနဲ့ Citizenship interview သွားတဲ့အခါမှာအားလုံးအဆင်ပြေပါစေလို့ဆုတောင်းပေးပါတယ်အခုကျွန်မ channel လေးကို subscribe မပေးသေးရဘူးဆိုလို့ရှင် subscribe ပေးသွားပါ like and comment လည်းလုပ်သွားလို့ရပါတယ်ကဲဒါဆိုရင်တော့ I will see you guys in the next video နောက်ဗီဒီယိုမှာပြန်တွေ့ကြမယ် see you